ချင်းလူငယ်ဆရာဝန်တို့မလေးရှားကိုတင်းဆောင်ဖို့တွားရလမ်းမှာအမောဆိုပြီးကွယ်လွန်သွားပါတယ်။ကိုရီးအချက်လက်တွေမေးမြန်းမှုရှိလာလို့မြန်မာနိုင်ငံမှာမလေးရှားနိုင်ငံဘက်တင်းဆောင်ဖို့တွားခဲ့တဲ့စီရီယံဝင်ထားတဲ့အသက်30ကျော်ချင်းလူငယ်ဆရာဝန်ဟာဧပြီလ13ရက်နေ့မှာကရင်ပြည်နယ်တနင်္လာမှာအမောဆိုကွယ်လွန်သွားတယ်လို့ဆွေမျိုးတိုင်းဝိုင်းစီကသိရပါတယ်။ကွယ်လွန်သူချင်းလူငယ်ဆရာဝန်ဒေါက်တာခွာရှင်တုံးခေါ်ဒေါက်တာတူတုံးဟာတွန်းဆန်မြို့နယ်စိုင်ပီးမားယာတာဥပောင်ခန္ဓာနဲ့ဒေါ်ဒွန်းစကြင်းတို့ရဲ့တာထွေးဖြစ်တယ်လို့သိရပါတယ်။သူဟာထူးကုသနဲ့တရားကနေ2021နိုင်ငံရေးအခြေအနေကြောင့်စီဒီယံဝင်ပြီးအလုပ်ရနာခဲ့သူဖြစ်ကြောင်းဆွေမျိုးအတိုင်းအဝိုင်းရဲ့ပြောချက်အရသိရပါတယ်။ COVID-19 ကပ်ဘေးကာလမှာအပင်ပန်းခံစွန်စားပြီးလူနာတွေကိုအိမ်ရောက်စစ်ဆေးကုသတဲ့ဆရာဝန်တဦးဖြစ်တဲ့အလျောက်သူရဲ့လူနာတွေနဲ့လှူအားပေးဖွဲ့ကအထူးအသိမှတ်ပြုခံရသူဖြစ်တယ်လို့လည်းသိရပါတယ်။သေဆုံးခဲ့တဲ့ဆရာဝန်လေးဟာ9တန်းထိနှိုးဆန်မြို့မှာအကြောင်းတက်ခဲ့ပါတယ်။10တန်းကနေကလေးမြို့မှာရှိတဲ့ဘော်ဒါဆောင်မှာတက်ခဲ့ပြီး10တန်းအောင်မြင်ခဲ့တယ်လို့သိရပါတယ်။အဲဒီကနေမကွေးစစ်တပ်ကတို့မှာပထမနှစ်တက်ပြီးတော့အမှတ်2ရန်ကုန်စစ်တပ်ကတို့ကိုပြောင်းတက်ခဲ့တယ်လို့သိရပါတယ်။စေးနှစ်ကနေကြောင်းပြီးလာတာပါလို့ကလေးမြို့နေဆွေမျိုးချင်းတို့ကပြောပါတယ်။ကျောင်းပြီးတော့မော်လမြိုင်ပြည်သူ့စေုံကြီးမှာတစ်နှစ်ကျော်တာဝန်ထမ်းဆောင်ခဲ့တယ်ပြီးတော့တန်လျင်ပြည်သူ့စေုံပြောင်းတယ်အဲဒီကနေခွဲစိတ်ထူးကူသင်တန်းတက်ရင်မြောက်ကလာပပြည်သူ့စေုံကြီးကိုရောက်တယ်ပထမနှစ်ပြီးလို့ဒုတိယနှစ်တက်မဲ့ချိန်အာနာသိမ့်မှုဖြစ်လာလို့အလောက်ကောကျောင်းမှာရက်လိုက်ပြီး CDN ဝင်ခဲ့တာလို့ဆိုပါတယ်အစိုးရဝန်ထမ်းနဲ့အလုံနာတော့ Times Square Insurance မှာသူဟာ3နှစ်လောက်လှုပ်ဖြစ်ခဲ့တယ်ဆိုပါတယ်သူ့ရဲ့အချက်လက်တွေစုံစမ်းတောင်းယူတာမျိုးရှိလာတော့မလေးရှားကိုတိမ်းချောင်ဖို့ဖြစ်လာခဲ့ပါတယ်။အောင်လန်းကနေမလေးရှားကိုတိမ်းချောင်ဖို့သွားရင်ပြည်ပြည်ပြည်နဲ့တနည်းအားမှာလမ်းလျှောက်ရတာများလို့တော့အမောဆိုပြီးကွယ်လွန်သွားတာလို့မိသားစုဝင်စီကသိရပါတယ်။ဒေါက်တာတူတုံးဟာ1992ခုနှစ်စက်တင်ဘာ12ရက်နေ့ကမွေးဖွားခဲ့သူဖြစ်ပါတယ်။ကွယ်လွန်ချိန်မှာအသက်32နှစ်ကျော်သာရှိပါတယ်။2008ခုနှစ်မှာကလေးမျိုးကနေတက္ကသိုလ်ဝန်ထမ်းကိုထူးထူးချွန်းချွန်းအောင်မြင်ခဲ့ပြီး2015မှာအမှတ်2ရန်ကုန်စေတက္ကသိုလ်ကနေဆရာဝန်ဘွဲ့ရရှိခဲ့သူဖြစ်ပါတယ်။သူက2021အာနာသိမ့်တဲ့ချိန်မှာအထူးကွန်တင်တနစ်အောင်မြင်ပြီးဆုံးသူဖြစ်ပါတယ်။သူ့ရဲ့မိသားစုဝင်တွေဟာ2009ခုနှစ်မှာတွန်းဆန်ကနေရန်ကုန်ကိုပြောင်းရွှေ့ချေချာနေနိုင်ခဲ့ပြီးကွယ်လွန်သူမှာအကိုတစ်ယောက်နဲ့အမလေးယောက်ရှိကြောင်းသိရပါတယ်။